Education Channel. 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 Mingnawa tarut miro ye. Yesa una haurami ashriya una haurami minglawa siyama. Hobabi. Aku siyama tinja pucha maro. Yuba Veda Bada. Chapter 6. Refreshing, differentiation and interference or life ဖြစ်ပါတယ်ဒီအခန်းဖြစ်ပါတယ်ဒီအခန်းမှာဆရာမ refreshing အပိုင်းအများဆုံးသင်ရပါမယ်ဟုတ်ပြီအဲ့ဒါကိုမသင်ခင်မှာဆရာမတို့ကအလင်းဆိုင်ရာ theory နှစ်ခုကို chapter 5မှာသင်ခဲ့ရတယ်ဒါတွေကဘာတွေလဲဆိုတော့ Newton corpuscular theory နဲ့ Huygens wave theory ဖြစ်ပါတယ် Newton co-explained the phenomenon of refreshing and refraction or light ဟုတ်ပြီအဲဆို Newton ကြားလို့ရှိရင်ဘာတွေရှင်းပြနိုင်လဲဆိုတော့အလင်းပြန်ခြင်းနဲ့အလင်းရိုင်ခြင်းကိုရှင်းပြနိုင်ခဲ့တယ် Huygens co-explained the phenomenon of interference, diffraction and polarization or light ကိုရှင်းပြနိုင်ခဲ့တယ် Huygens ကြားလို့ရှိရင်အလင်းထက်ခြင်းအလင်းကွေ့ခြင်းနဲ့အလင်းသက်ခြင်းကိုရှင်းပြနိုင်ခဲ့တယ်ဟုတ်ပြီဒါဆိုရင် Newton ဘာတွေရှင်းပြနိုင်ခဲ့လဲပြန်ပြောပြအောင်Reflection and refraction all light ပါဆရာမဟုတ်ပြီ Huygens ကြားလို့ရှိရင်ဘာတွေရှင်းပြနိုင်ခဲ့လဲပြောပြပါဦး Interference, diffraction and polarization all light ပါဆရာမဟုတ်ပါပြီကဲအဲ့ဒါဆိုရင်ဆရာမ diffraction ကိုပြောပါမယ် Diffraction is a deviation of wave, electromagnetic wave, X-ray, water wave, sound wave in a single medium by a narrow aperture or obstacle and there is no change in wavelength and speed. ဟုတ်ပြီ diffraction ဆိုတာဒီအလင်းကွေ့ခြင်းမှာကျင်းမြောင်းသောအလင်းဝင်ပေါက်ဒါမှမဟုတ်လို့ရှိရင်အတားဆီးတို့ကြောင့်ဂျားခံတဲ့တစ်ခုတည်းမှာလှိုင်းတွေသွေဖယ်သားခြင်းကိုဘာလို့ခေါ်ရလဲဆိုတော့ရေဘူးရအပြင်အလင်းကွေ့ခြင်းလို့ခေါ်ပါတယ်ဒီအလင်းကွေ့ခြင်းမှာလှိုင်းအလျားနဲ့အလင်းဒီပြောင်းလဲခြင်းမရှိဘူးဒါဆိုဆရာမကို definition လေးတစ်ခေါက်ပြဆိုပြပါဦး Diffraction is the deviation of waves, electromagnetic waves, X-ray, water waves, sound waves in a single medium by a narrow aperture or obstacle and there is no change in wavelength or speed. ဟုတ်ပြီကဲနောက်တစ်ခုကကြားလို့ရှိရင်ဘာလဲဆိုတော့ refraction နော် Refraction is a deviation of wave when they cross the boundary between two different media and there is a change in both the wavelength and speed. Refraction ဆိုတာဒီအလင်းရိုင်ခြင်းပေါ့မတူညီတဲ့ဂျာကန်နဲ့နှစ်ခုရဲ့နယ်နိမိတ်မှာလှိုင်းများဖြတ်သန်းတဲ့အခါမှာရိုင်သွားခြင်းကို refraction လို့ခေါ်ပါတယ်။လှိုင်းအလျားနဲ့အလင်းနှစ်ခုစလုံးပြောင်းလဲပါမယ်။ဟုတ်ပြီဒါဆိုဆရာမ refraction လေးပြန်ဆိုပြပါအောင်။ Refraction is the deviation of waves when they cross the boundary between two different media and there is a change in both the wavelength and speed. ဟုတ်ပြီနောက်တစ်ခုက interference ပါ interference is the production of beat which may be described as the interaction or superposition of two waves of nearly equal frequency that produce a periodic rise and fall in intensity ဟုတ်ပြီ interference ဆိုတာဒီလှိုင်းထက်ခြင်းပါ frequency တူညီလူနီးပါးရှိတဲ့လှိုင်းနှစ်ခုပေါင်းစပ်ခြင်းပြန်လည်သက်ရောက်မှုရှိခြင်းကိုခေါ်ပါတယ်ပြင်းအားတက်ခြင်းကျခြင်း periodic အချိန်မှန်မှန်တစ်လက်စီဖြစ်ပေါ်ပါမယ်ဒါဆိုရင်ဆရာမ definition လေးပြန်ဆိုပြပါဦး interference
Interference is the production of beats, which may be described as the interaction or superposition of two waves of nearly equal frequency that produce a periodic rise and fall in intensity. ဟုတ်ပါပြီ။ကဲနောက်တစ်ခုကကြောက်လို့ရှိရင် refraction through lens export เนาะမှန်မလူးတွေမှာဘလို့အလင်းရိုက်မလဲပေါ့เนาะအဲဆိုရင်ဒါကိုမပြောခင်မှာမှန်မလူးဆိုတာဘာလဲမှန်မလူးအမျိုးအစားဘယ်နှမျိုးရှိလဲဘယ်မှာအသုံးဝင်လဲဆိုတာကိုဒီချက်ရှင်းပြပါမယ်ပထမဆုံးသိရမယ့်ဟာဒီမှန်မလူး lens ပေါ့เนาะသူရဲ့ definition ကိုပြောပါမယ် a transparent material which can divert or convert rays or light is called a lens has at least one curved surface ဟုတ်ပြီအလင်းတန်းတွေစုဆုံဒါမှမဟုတ်လို့ရှိရင်ခွဲပြနိုင်တဲ့အလင်းပေါက်နိုင်တဲ့ပစ္စည်းကိုမှန်မလူးလို့ခေါ်ပါတယ်မှန်မလူးမှာအနည်းဆုံးကွေးနေတဲ့မျက်နှာပြင်တစ်ခုပါပါတယ် Lens have different shape and very useful object they are used in spectacle camera projector telescope and microscope ဟုတ်ပြီမတူညီတဲ့ပုံစံရှိပြီးလို့ရှိရင်အလွန်သုံးဝင်တဲ့ဝတ္ထုဖြစ်တဲ့သူ့ကိုမျက်မှန်ကင်မရာ projector အဝေးကြည့်မှန်ပြောင်းအနီးကြည့်မှန်ပြောင်းတွေမှာသုံးပါတယ်နောက်တစ်ခုကကြာလို့ရှိရင်မှန်ဘလူးမှာကြာလို့ရှိရင်မှန်ဘလူးခုံးနဲ့မှန်ဘလူးခွက်ဆိုပြီးတော့ဘယ်နှမျိုးရှိတာလဲဆိုတော့2မျိုးရှိပါတယ်မှန်ဘလူးခုံး convex lens convergent lens စုစုမှန်ဘလူးနဲ့ concave lens divergent lens ခွဲပြမှန်ဘလူးဆိုပြီးတော့2မျိုးရှိပါတယ်ဒါဆိုရင်မှန်ဘလူးဘယ်နှမျိုးရှိလဲဘာတွေလဲပြောပြပါအောင်မှန်ဘလူး2မျိုးရှိပါတယ်ဆရာမမှန်ဘလူးကို convex lens convergent lens နဲ့မှန်ဘလူးခွက် concave lens divergent lens ပါဆရာမဟုတ်ပါပြီဒါဆိုရင်ဆရာမဒီ convex lens လေးကိုပြောပါမယ်A transparent material which can convert rays or light is called a convex lens. အလင်းလန်းတွေကိုစုဆုံနိုင်တဲ့အလင်းဖောက်နိုင်တဲ့ပစ္စည်းကိုဘာလို့ခေါ်ရလဲဆိုတော့ convex lens လို့ခေါ်ပါတယ်။ A convex lens is thicker in the middle than at the apex. There are 3 types of convex lens: biconvex, planoconvex, and convergent meniscus ဖြစ်ပါတယ်။ဟုတ်ပြီအဲဆိုရင်ဒီ convex lens ဒီအစွန်းနှစ်ဖက်တဲ့ခလဲကပို့ပြီးတော့ထူပါတယ်။ convex lens က3မျိုးရှိတယ်။ biconvex, planoconvex နဲ့ convergent meniscus ဆိုပြီးတော့3မျိုးရှိပါတယ်။နောက်တစ်ခုက concave lens ကိုပြောပါမယ်။ A transparent material which can divert rays or light is called a concave lens. ဟုတ်ပြီအလင်းတန်းတွေခွဲပြနိုင်တဲ့အလင်းပေါက်နိုင်တဲ့ပစ္စည်းကို concave lens တနည်းအားဖြင့် divergent lens လို့ခေါ်ပါတယ်။ A concave lens is thinner in the middle than at the apex. There are 3 types of concave lens: biconcave, planoconcave, and divergent meniscus. ဒါဆိုဒီ concave lens မှာအစွန်းနှစ်ဖက်တဲ့ခလဲပို့ပြီးတော့ပါပါတယ်။သူ့မှာလည်းအမျိုးအစား3မျိုးရှိတယ်။ biconcave, planoconcave နဲ့ divergent meniscus ဆိုပြီးတော့3မျိုးရှိပါတယ်။နောက်တစ်ခုကကြာလို့ရှိရင် principal axis ကိုပြောပါမယ်။ဒါဆိုရင်ဆရာမတို့ကမှန်ဘလူးရဲ့မျက်နှာပြင်တစ်ခုစီမှာ center of curvature တစ်ခုစီရှိတာပေါ့နော်အဲဆိုရင်မျက်နှာပြင်2ခုဆိုတော့ center of curvature 2ခုဒီ2ခုကိုဆက်ထားတဲ့မြင်းကိုဘာလို့ခေါ်ရလဲဆိုတော့ principal axis ပေါ့နော်ကဲဒါဆိုရင် principal axis of a lens ဆိုတာဒီ the line joining the center of curvature of two surfaces is the principal axis of a lens ဟုတ်ပြီနော်အဲဆိုရင် center of curvature နှစ်ခုဆက်ထားတဲ့မြင်းကိုဘာလို့ခေါ်လဲဆိုတော့ principal axis လို့ခေါ်ပါတယ်နောက်တစ်ခုက center of a lens မှန်ဘလူးရဲ့ဗဟို A point in the middle of a lens on the principal axis is called the center of a lens မူလဝင်ရိုးပေါ်အမှန်ဘလူးဤခလဲမှာရှိတဲ့အမှတ်ကို center of a lens လို့ခေါ်ပါတယ်သူ့ကိုသင်္ကေတက P နဲ့ကိုစားပြုပြီးတော့ဖော်ပြပါတယ်နောက်တစ်ခုက principal focus of a lens ကိုပြောပါမယ်သင်္ကေတကဆရာမတို့ capital F နဲ့ရေးပါတယ်သူမှာကြားလို့ရှိရင် definition ပုတ်ရှိပါတယ် principal focus of a convex lens နဲ့ principal focus of a concave lens ပါ principal focus of a convex lens ကိုပြောပါမယ် ray parallel to the principal axis converge at a point on the principal axis after passing through a convex lens That point is called the principal focus of the convex lens. မူလဝင်ရိုးနဲ့ပြိုင်မိလာတဲ့အလင်းတန်းသည်မှန်ဘလူးခုံးကိုဖြတ်ပြီးတဲ့အခါမှာ
မူလဝင်ရိုးပေါ်မှာရှိတဲ့အမှတ်တနေရာမှာစုဆုံပါတယ်ဒီအမှတ်ကိုဘာလို့ခေါ်ရလဲဆိုတော့ဒီမှန်ဘလူးခုံးရဲ့မူလစုံချက်လို့ခေါ်ပါတယ် Since the convergent ray actually pass through that focus the focus of a convex lens is real သူဒီအမှတ်ကိုအမှတ်တကယ်ဖြတ်တာဖြစ်တဲ့အတွက် real ဖြစ်ပါတယ်ဒါဆိုရင်ဆရာမကို principal focus of a convex lens definition ကိုဆိုပြပါဦး Principal focus of a convex lens rays parallel to the principal axis converge at a point on the principal axis after passing through a convex lens. The point is called the principal focus of the convex lens. ဟုတ်ပါပြီ This focus is real or virtual why This focus is real because the convergent rays actually pass through the focus. ဟုတ်ပြီနောက်တစ်ခုက principal focus of a concave lens ဖြစ်ပါတယ် Rays parallel to the principal axis are divergent after passing through a concave lens. Those divergent rays appear to come from a point on the principal axis. That point is called the focus of a concave lens. မူလဝင်ရိုးနဲ့ပြန်ပြီးလာတဲ့အလင်းတန်းသည်မှန်ဘလူးခွက်ကိုဖြတ်ပြီးတဲ့အခါမှာခွဲပြပြီးတော့ထွက်သွားပါတယ်။ဒီခွဲပြအလင်းတန်းသည်မူလဝင်ရိုးပေါ်ရှိအမှတ်တစ်ခုကနေပြီးတော့ခွဲပြထွက်လာတယ်လို့ထင်ရတယ်။ဒီအမှတ်ကိုမှန်ဘလူးခွက်ရဲ့စုံချက်လို့ခေါ်ပါတယ်။ Since the divergent ray do not actually pass through that point, the focus of the concave lens is virtual. ဟုတ်ပြီအဲ့ဆိုရင်အမှန်တကယ်မဖြတ်တဲ့အတွက်ကြောင့်သူဒီ virtual ဖြစ်ပါတယ် Principal focus of a convex lens ရဲ့ definition ကိုဆိုပြပါဦးဒါဆိုရင် Principal focus of a concave lens rays parallel to the principal axis are divergent after passing through the concave lens. Those divergent rays appear to come from a point on the principal axis. This point is called the focus of the concave lens. Okay, this focus is real or virtual? Why? This focus is virtual because the divergent rays do not actually pass through the point. နောက်တစ်ခုက focal length of a lens ပါသင်္ကေတက F အသေးနဲ့ရေးပါတယ် The distance between the center of length and the focus is called the focal length of the lens. Center of lens နဲ့ focus ကြားအကွာအဝေးကို focal length လို့ခေါ်ပါတယ်။နောက်ထပ်သိရမယ့်ဟာက principal rays and their property of lenses. မူလအလင်းတန်းနဲ့မှန်ဘလူးတွေရဲ့ဂုဏ်သတ္တိပါ။ဒါဆိုဆရာမတို့မှာအလင်းတန်းတွေကိုဆွဲတဲ့အခါမှာ၃မျိုးရှိတယ်နော်။ပထမတစ်ချက်ကဘာလဲဆိုတော့ a ray parallel to the principal axis passes through the focus after refracting through a convex lens. မူလဝင်ရိုးနဲ့ပြန်ပြီးလာတဲ့အလင်းတန်းသည် convex lens ကိုဖြတ်ပြီး focus ကိုအမှန်တကယ်ဖြတ်သွားပါတယ်။ A ray parallel to the principal axis is refracted through a concave lens and the refracted ray project backward pass through the focus. မူလဝင်ရိုးနဲ့ပြန်ပြီးလာတဲ့အလင်းတန်းသည် concave lens ကိုဖြတ်ပြီးတဲ့အခါမှာအလင်းရိုင်နဲ့ဒီရိုင်လေးတန်းသည်နောက်ဆက်ဆွဲလို့ရှိရင် focus ကိုဖြတ်တယ်လို့ထင်ရတယ်။နောက်တစ်ချက်က a ray passing through the center of a lens emerge in the same direction. Center ကိုဖြတ်ပြီးလာတဲ့အလင်းတန်းသည် convex lens ဒါမှမဟုတ်ရှင် concave lens ကိုဖြတ်ပြီးမူလလမ်းကြောင်းအတိုင်းတက်ဆက်သွားမယ်။ Number 3 a ray passing through the focus of a convex lens emerge parallel to the principal axis after refracting through the lens. Focus ကိုဥတီလာတဲ့အလင်းတန်းသည် convex lens ကိုဖြတ်ပြီးမူလဝင်ရိုးနဲ့ပြန်၍အလင်းရိုက်မယ်။ A ray on one side of the concave lens directed toward the focus on the other side emerge parallel to the principal axis after refracting through the lens. concave lens တစ်ဖက်မှာရှိတဲ့အလင်းတန်းသည်အခြားတစ်ဖက်ရှိ focus ကိုဥတီပြီးလို့ရှိရင် concave lens ကိုဖြတ်ပြီးတဲ့အခါမှာမူလဝင်ရိုးနဲ့ပြိုင်ပြီးတော့အလင်းရိုက်ပါမယ်။ဒီအလင်းတန်းတွေကိုဆရာမတို့အသုံးပြုပြီးလို့ရှိရင်ဝတ္ထုကိုဘယ်နေရာမှာထားလို့ရှိရင်ပုံရိပ်သည်ဘယ်မှာပေါ်လဲအဲ့ဒါလေးကိုဆရာမတို့ပြောပါမယ်။အဲ့ဒါဆိုရင် formation of image in a convex lens လေးကိုအရင်ပြောပါမယ်။လင်းနာပုံရိပ်ပေါ်တဲ့ဟာဒီဆရာမတို့မှာ convex lens နဲ့ပတ်သက်လို့ရှိရင်ဘယ်နှပုံရှိတာလဲဆိုတော့6ပုံရှိပါတယ်။ concave lens နဲ့ပတ်သက်တာက1ပုံရှိတယ်ဟုတ်ပြီနော်။ဒါဆိုရင် convex lens လေးကို
ထမဆုံးပြောပါမယ် Number 1 the object O apply is at infinity 8 image x ဟုတ်ပြီအဲ့ဆိုဆရာမတို့ဒီ what to the infinity ကနေလာလို့ရှင်သူ့ရဲ့ပုံရိပ်ဒီဘယ်မှာပေါ်တာလဲဆိုတော့ Number 1 at f မှာပေါ်ပါတယ် focus မှာပေါ်ပါတယ် Number 2ပုံရိပ်စစ်ဖြစ်ပါတယ် real ပါ Number 3 inverted ပြောင်းပြန်ပေါ်ပါတယ် Number 4 smaller than the object what to တဲ့သေးပါတယ်ဘယ်မှာအသုံးပြုလဲဆိုတော့ users အနေနဲ့ပြောမယ်ဆိုရင် object length of a telescope အဝေးကြည့်မှန်ပြောင်းတွေမှာအသုံးပြုပါတယ် Number 2 the object O apply is beyond 2f 8 image x what to ကိုဆရာမတို့က 2f အလုံးမှာထားတဲ့အခါမှာသူ့ရဲ့ပုံရိပ်ဒီ Number 1 between f and 2f f နဲ့ 2f ကြားမှာပေါ်ပါတယ် Number 2 real စစ်ဖြစ်ပါတယ် Number 3 inverted ပြောင်းပြန်ပေါ်ပါတယ် Number 4 smaller than the object ဝတ္ထုရဲ့အရွယ်စားတဲ့သေးပါတယ် users ကဒီမှာအသုံးပြုလဲဆိုတော့ camera နဲ့ eyes ပါနောက်တစ်ခု Number 3 the object O apply is f2f 8 image x ဝတ္ထုကိုဆရာမတို့ 2f မှာထားလို့ရှိရင်သူ့ရဲ့ပုံရိပ်ဒီ Number 1 2f မှာပဲပေါ်ပါတယ် Number 2 real အစစ်ဖြစ်ပါတယ် Number 3 inverted ပြောင်းပြန်ပေါ်ပြီးလို့ရှိရင် Number 4 same size as an object သူကြလို့ရှိရင်ဝတ္ထုနဲ့အရွယ်စားတူပါတယ် users က photocopier making equal size copy ဖြစ်ပါတယ် Number 4 the object O apply is between f and 2f 8 image x ဝတ္ထုကိုဆရာမတို့က f နဲ့ 2f ကြားမှာထားတဲ့အခါမှာသူ့ရဲ့ပုံရိပ်ဒီ Number 1 beyond 2f 2f အလွန်မှာပေါ်ပါတယ် Number 2 real အစစ်ဖြစ်တဲ့ Number 3 inverted ပြောင်းပြန်ပေါ်တယ် Number 4 larger than the object ဝတ္ထုရဲ့အရွယ်စားတဲ့ကြီးပါတယ် users ကကြလို့ရှိရင် projector photograph energy မှာအသုံးပြုပါတယ် Number 5 the object O apply is at f 8 image is at infinityဝတ္ထုဒီဆရာမတို့ f မှာထားတဲ့အခါမှာသူရဲ့ပုံရိပ်ဒီ infinity မှာပေါ်ပါတယ် users ကိုပြောမယ်ဆိုရင်တော့ to produce a parabolic or line as in a spotlight ဖြစ်ပါတယ် Number 6 the object O apply is between f and p 8 image x ဝတ္ထုကိုဆရာမတို့က f နဲ့ p ကြားမှာထားပါမယ်ဒါဆိုရင်သူရဲ့ပုံရိပ်ဒီ Number 1 behind the object ဝတ္ထုရဲ့အနောက်မှာပေါ်မယ် Number 2 virtual ပုံရိပ်ရောက်ဖြစ်မယ် Number 3 erect အတက်ပေါ်ပါမယ်ပြီးရင် Number 4 larger than the object ဝတ္ထုရဲ့အရွယ်စားတဲ့ဘာဖြစ်မှာလဲကြီးပါမယ် users ကဘယ်မှာအသုံးပြုလဲဆိုတော့ magnifying graph ပေါ့နော် Okay now formation of image formed by a concave lens မှန်ဘလူးခွက်မှာပုံရိပ်ပေါ်ခြင်းမှာသူဒီတပုံပဲရှိတယ်နော် when an object O apply is at anywhere in front of a concave lens 8 image x ဆရာမတို့ကဝတ္ထုကိုမှန်ဘလူးရဲ့အရှိဘယ်နေရာမှာဆိုထားတဲ့အခါမှာသူ့ရဲ့ပုံရိပ်ဒီဟုတ်ပြီနော် Number 1 ဘယ်မှာပေါ်တာလဲဆိုတော့ P နဲ့ F ကြားမှာပေါ်မယ် between P and F Number 2 virtual ပုံရိပ်ရောက်ဖြစ်တယ် Number 3 erect အတက်ပေါ်မယ် Number 4 smaller than the object ဝတ္ထုရဲ့အရွယ်စားတဲ့ဘာဖြစ်မှာလဲသေးပါမယ်သူကြားလို့ရှိရင်ဆရာမတို့က P နဲ့ F ကြားဆိုပေမဲ့ P နဲ့ F ကနှစ်ဖက်စလုံးရှိတာဆိုတော့ဒီမှာကြားလို့ရှိရင်ဘယ်မှာပေါ်တာလဲဆိုတော့ဝတ္ထုနဲ့တစ်ဖက်တည်းမှာပေါ်မယ်ဒါကြောင့် it is of the same size as the object from the lens ပါ now lens formula ကြားလို့ရှိရင်တော့ဆရာမတို့ကသူ့ရဲ့တွက်ထုတ်ပုံကြားလို့ရှိရင်ပုံနှိပ်ထဲမှာလေ့လာနိုင်တယ်ဒီမှာကြားလို့ရှိရင်ဒီကျ lens formula လေးကိုရေးပြထားပါတယ်သူ့ရဲ့ formula ကကြားလို့ရှိရင်ဘာလဲဆိုတော့ 1/u plus 1/v equal to 1/f ပါဒါဆိုရင်ဒီ u လေးကဘာလဲဟုတ်ပြီနော် u ဆိုတာဒီဘာလဲ object distance ဆရာမတို့ဒီ now ဒီ object distance ဆိုတာဒီဝတ္ထုနဲ့မှန်ဘလူးကြားအကွာအဝေးပေါ့နော် now v ဆိုတာဒီဘာလဲ image distance ပုံရိပ်နဲ့မှန်ဘလူးကြားအကွာအဝေးပါ f ဆိုတာဒီ focal length p နဲ့ f ကြားအကွာအဝေးနော် all distance are measured from a center of length ဟုတ်ပြီဒီအကွာအတိုင်းအတာတွေကိုဘယ်ကနေပြီးတော့တိုင်းတာလဲဆိုတော့ဆရာမတို့ဒီမှန်ဘလူးကနေပြီးတော့မှန်ဘလူးရဲ့ဘဟု p ကနေပြီးတော့တိုင်းပါမယ်ဟုတ်ပြီနော် now magnification the linear magnification is the ratio of the height of the image to the height of the object ပုံရိပ်ရဲ့အမြင့်နဲ့ဝတ္ထုရဲ့အမြင့်အချိုးကိုဘာလို့ခေါ်လဲဆိုတော့ချက်ကိန်းလို့ခေါ်တယ်သူ
သူ့ကိုစင်မဲ့အနေနဲ့ရေးမယ်ဆိုရင် m equal to I imply by oo blind I imply နဲ့ oo blind က unit ကတူတယ်သူတို့ unit နှစ်ခုကကြည်သွားတာဖြစ်တဲ့အတွက်သူ့မှာ unit less ပေါ့ unit မရှိဘူးเนาะအဲဆိုတစ်ခုချင်းစီအဓိပ္ပာယ်ဖွင့်မယ် m ဆိုတာဗာလဲ magnification I imply ဆိုတာဒီ height of the image oo blind ဆိုတာဒီ height of the object ပါနောက်ပုံသင်နည်းသိရမယ့်ဟာက m equal to I imply by oo blind equal to minus v by u ဖြစ်ပါတယ် Now power of a length The power of a length is inversely proportional to the focal length of the length. The power of the length မှန်ဘလူးရဲ့စွမ်းအားဆိုတာဒီစုံတာနဲ့ပြောင်းပြန်အချိုးကြတယ်ဒါကြောင့်သူ့ရဲ့ပုံသင်နည်းဒီ p equal to 1 by f သူကကြလို့ရှိရင်မီတာနဲ့ဖော်ပြတာပေါ့နော်သူမှကြောက်ရှိပုံသင်နည်းနှစ်ခုရှိတယ်မီတာနဲ့ဖော်ပြတာရယ်စင်တီမီတာနဲ့ဖော်ပြတာရယ်နော်နောက်တစ်ခုက p equal to 100 by f စင်တီမီတာပါဆရာမတို့အသုံးများတာဒီအခန်းမှာအသုံးများတာဒီ p equal to 100 by f cm ပါတခုချင်းစီအဓိပ္ပာယ်ဖွင့်မယ် p ဆိုတာပါလဲ power of a length f ဆိုတာဒီ focal length ပါသူ့ရဲ့ unit ကြလို့ရှိရင်ဗာတယ်လဲ diopter သင်္ကေတကဘာနဲ့ရေးတာလဲဆိုတော့ capital D နဲ့ရေးပါတယ်နောက်တစ်ခုသိရမယ့်ဟာကဆရာမတို့လက္ခဏာသတ်မှတ်ချက်ပေါ့နော်ပု္ပ္ပစာတွက်တဲ့အခါမှာအရေးကြီးပါတယ်ဒါကြောင့် sign convention တွေကိုပြောပါမယ်unit oo apply ကြလို့ရှိရင်ဆရာမတို့က principal AC အပေါ်မှာဖြစ်တဲ့အတွက်ကြောင့်အမြဲတမ်း plus ပါ v ကြလို့ရှိရင် re ရဲ့အစစ်ဆိုရင်အပေါင်းဖြစ်ပြီးလို့ရှိရင် value ရဲ့အယောင်ဆိုရင်အနှုတ်ပါ f နဲ့ p နဲ့ကြလို့ရှိရင် convex length မှန်ဘလူးခုံးဆိုရင်အပေါင်း concave length မှန်ဘလူးခွက်ဆိုရင်အနှုတ်ပါ m နဲ့ I apply ကြလို့ရှိရင်အတက်ပေါ်လို့ရှိရင် erect အတက်ပေါ်လို့ရှိရင်အပေါင်းမှာ inverted ပြောင်းပြပေါ်လို့ရှိရင်အနှုတ်ဖြစ်ပါတယ်ဒါတွေအသုံးပြုပြီးလို့ရှိရင်ဆရာမဒီပု္ပ္ပစာတွဲပါမယ်ဒါဆိုရင် textbook ထဲက example 2လေးကိုပြောပါမယ် An object is 13 cm from a length and its image is from 10 cm on the same side as the object from the length. A. Find the type of the length and its focal length. B. Find the power of the length. ဟုတ်ပြီဝတ္ထုကိုမှန်ဘလူးကနေပြီးတော့13 cm အကွာဝေးမှာရှိတယ်။သူ့ရဲ့ပုံရိပ်သည်မှန်ဘလူးကနေပြီးတော့10 cm အကွာဝေးမှာဝတ္ထုနဲ့တစ်ဖက်တည်းမှာပေါ်ပါတယ်။ A မှာဘာကိုမေးတာလဲဆိုတော့မှန်ဘလူးမျိုးစားနဲ့စုံတာကိုရှာခိုင်းတယ်။ B မှာမှန်ဘလူးရဲ့power ကိုရှာခိုင်းပါတယ်။ဒါဆိုရင်ဆရာမတို့ပထမဆုံး A မှာ type of the length လေးကိုဖြေပါမယ်။ဒီမှာကြားလို့ရှိရင်ဝတ္ထုသည်ပုံရိပ်နဲ့တစ်ဖက်ထဲမှာပေါ်တယ်။ပေါ်တဲ့အတွက်ကြောင့်သူသည် virtual image ဖြစ်ပါတယ်။ပြီးရင် U ရဲ့တန်ဖိုးက13 cm ရှိတယ်။ V ရဲ့တန်ဖိုးက10 cm ရှိတယ်။ဒါကြောင့်ပုံရိပ်သည်ဝတ္ထုနဲ့မှန်ဘလူးကြားမှာပေါ်ပါတယ်။ဒါကြောင့်ဒီ length ရဲ့အမျိုးအစားသည် concave length ဖြစ်ပါတယ်။ Now focal length လေးကိုတွက်ပါမယ်။ပေးချက်တွေရေးပါမယ်။ U ရဲ့တန်ဖိုးသည် plus 13 cm V ဆိုတာသည် minus 10 cm ဘာကြောင့်လဲဆိုတော့ virtual ဖြစ်တဲ့အတွက်ကြောင့်ဆရာမ minus ထည့်တာပါ။ F ကိုရှာပါမယ်။ F equal to question markဒါဆိုဘယ် formula သုံးမလဲဆိုတော့ဆရာမတို့က length formula ကိုသုံးပါမယ်ဒီ length formula လေးကဘာလဲဆိုတော့ 1 by u plus 1 by v equal to 1 by f ဖြစ်ပါတယ်တန်ဖိုးအသီးသီးကိုအစားသွင်းလိုက်တဲ့အခါမှာ f ရဲ့တန်ဖိုးသည် -15 cm ထွက်ပါတယ် f ဒီ minus ထွက်တဲ့အတွက်အနောက်မှာဆရာမဘာရေးပေးမှာလဲဆို concave length ဆိုတဲ့အမျိုးအစားလေးကိုထပ်ပေးပါမယ်ဒါကြောင့် the focal length of a concave length is 15 cm ပါ number b p ကိုရှာပါမယ်p ကိုရှာတဲ့အခါမှာဆရာမတို့ကပုံသင်ခြင်းနှစ်ခုစလုံးရေးပါမယ် p equal to 1 by f မီတာနဲ့ p equal to 100 by f စင်တီမီတာပါမှာအစားသွင်းမှာလဲဆိုတော့ဆရာမတို့က100 by f စင်တီမီတာမှာအစားသွင်းမယ် f ရဲ့တန်ဖိုးဒီဘယ်လောက်အစားသွင်းမှာလဲဆိုတော့ -15 စင်တီမီတာကိုအစားသွင်းပါမယ်ဒါဆိုရင်တွက်လိုက်တဲ့အခါမှာ p ရဲ့တန်ဖိုးဘယ်လောက်ထွက်လာလဲဆိုတော့ -6.67 ဟုတ်ပြီနော်သူရဲ့ unit ကကြားလို့ရှိရင်ပါလဲ diopter ဖြစ်တဲ့အတွက်သင်္ကေတ capital D ကိုထည့်ပေးပါမယ် now textbook ထဲရပဲ number 11လေးကိုပြောပါမယ် an object is placed 16 cm in front of a screen
It is possible to obtain a short image larger than the size of an object on the screen by placing a convex lens or focal length 15 cm somewhere between the screen and the object. Answer this by doing the necessary calculation. What changes can occur when the object and the screen are interchanged? What to go Pompankacha she 16 cm အကွာဝေးမှာထားတယ်။ဒါဆိုရင်သူမေးတာဒီပထမမေးခွန်းကပုံပန်းကတ်ချက်မှာဝတ္ထုတဲ့ကြီးတဲ့ပြတ်သားတဲ့ပုံရိပ်ကိုရရှိနိုင်မလား By placing a concave length of the focal length 15 cm somewhere between the screen and the object ဆုံးတာ15 cm ရှိတဲ့မှန်ဘလူးခုံးကိုဆရာမတို့ကပုံဖက်ကချက်နဲ့ဝတ္ထုကြားဘယ်နေရာမှာမဆိုထားမယ်ဒါဆိုရင်ဝတ္ထုတဲ့အရွယ်အစားကြီးတဲ့ပြတ်သားတဲ့ပုံရိပ်ကိုရရှိနိုင်မလားလို့သူကမေးတယ်နောက်တစ်ချက်ဘယ်လိုပြောင်းလဲမှုမျိုးတွေ့ရှိမှာလဲဝတ္ထုနဲ့ပုံဖက်ကချက်ကိုနေရာချင်းချိန်လိုက်တဲ့အခါမှာဘယ်လိုပြောင်းလဲမှုတွေရှိမှာလဲဆိုပြီးတော့မေးတယ်မေးတာဒီဘယ်နှချက်လဲဆိုတော့နှစ်ချက်ပါပထမတစ်ချက်ကအရွယ်အစားကိုမေးတဲ့အတွက်ကြောင့်ဆရာမတို့ဒီအရွယ်အစားကိုနှိုင်းရှင်တဲ့ဟာမှာM ကိုရှာပါမယ် M ဆိုတာဒီဘာကြောင့်အရွယ်အစားနှိုင်းကျင်လဲဆိုတော့သူရဲ့ပုံသင်နည်းဒီ M = I implied by OO prime ဖြစ်တယ်တနည်းအားဖြင့် -V by U ပေါ့နော်အဲဆိုရင်ဆရာမတို့ကဒီ M လေးကိုရှာဖို့အတွက်ဘာလိုအပ်နေလဲဆိုတော့ U လေးလိုအပ်နေတယ် -V by U သုံးမယ်ဆိုရင်ဟုတ်ပြီနော်ကဲဒါဆိုရင်ဒီ U လေးကိုရှာမယ်ပေးချက်ကိုချရေးပါမယ်16 cm ဆိုတာဒီဝတ္ထုနဲ့ပုံဖန်ကချက်ကြားအကွာဝေးဖြစ်တဲ့အတွက် U + V ဖြစ်ပါတယ်ဒါကြောင့် U + V = 16 cm ပါဒီကနေပြီးတော့ V ကိုရှာမယ် V = 16 - U focal length ပေးထားပါတယ် F = 15 cm plus ကိုထည့်ပါမယ် convex length မို့လို့ပါဘယ် formula သုံးပါလဲဆိုတော့ length formula သုံးပါမယ် length formula ကြားလို့ရှိရင်တော့ 1/U + 1/V = 1/F ပါတန်ဖိုးအသီးသီးကိုအစားသွင်းလိုက်တဲ့အခါမှာ U ရဲ့တန်ဖိုးဒီဘယ်လောက်ထွက်လာလဲဆိုတော့ +13 cm ထွက်လာပါတယ်ပြီးတော့ဆရာမတို့က M = -V by U ထဲမှာအစားသွင်းလိုက်တဲ့အခါမှာ M ရဲ့တန်ဖိုးဒီ -1 ထွက်ပါတယ်1ထွက်တာဖြစ်တဲ့အတွက်ကြောင့်ဆရာမတို့သိရမယ့်ဟာဒီဝတ္ထုရဲ့အရွယ်အစားနဲ့ပုံရိပ်ရဲ့အရွယ်အစားဒီတူညီနေပါတယ်ဒါကြောင့်သူမေးထားတဲ့မေးခွန်းဖြေမယ်ဆိုရင် No, it is not possible to obtain a short image larger than the size of an object on the screen. ပုံမှန်ကချက်မှာဝတ္ထုတဲ့အရွယ်အစားကြီးတဲ့ပုံရိပ်ပြတ်သားတဲ့ပုံရိပ်ကိုမရရှိနိုင်ဘူးပေါ့နော်နောက်တစ်ချက်ကကြာလို့ရှိရင်ဆရာမတို့က M ရဲ့တန်ဖိုးဒီ1ထွက်တာဖြစ်တဲ့အတွက်ကြောင့်ဝတ္ထုရဲ့အရွယ်အစားနဲ့ပုံရိပ်ရဲ့အရွယ်အစားဒီတူညီနေတယ်ဒါဆိုဆရာမတို့ကအလေးနံပုံကြည့်လိုက်တဲ့အခါမှာ 2F မှာထားလို့ရှိရင် 2F မှာပေါ်တဲ့ပုံဖြစ်ပါတယ်ဒါကြောင့်ဆရာမတို့ကဝတ္ထုနဲ့ပုံဖန်ကချက်ကိုနေရာချင်းချိန်မယ်ဆိုရင်လည်းပြောင်းလဲခြင်းမရှိနိုင်ဘူးဒါကြောင့်ဒုတိယမေးခွန်းဖြေတဲ့အခါမှာ no changes can occur when the object and the screen are interchanged ပါဟုတ်ပြီဒါဆိုရင်ဒီသင်ခန်းစာတွေကိုနားလည်သဘောပေါက်ကြပြီလားနားလည်သဘောပေါက်ပါပြီဆရာမဟုတ်ပြီဒါဆိုဆရာမရဲ့သင်ခန်းစာပို့ချချက်ကိုဒီမှာပဲရပ်နားလိုက်ပါမယ်မင်္ဂလာပါဆရာမကျေးဇူးပါတယ်ဆရာမ Education Channel